ဒီမှာတဘာဝပေါက်တဲ့ဆွန်ရွက်ပင်နူးနူးလေးပေါ့နော်ဒါပေမဲ့ပိုးစားထားပါတယ်ရှင်အမနည်းနည်းလောက်ခူးမယ်ညမိုးရွာထားတော့လေနော်အမကြည့်โอเคအေးဟုတ်တယ်ဒါကတဘာဝ organic စစ်တွေအမနော်တဘာဝပေါက်နေတဲ့အတွက်ဒါခူးပြီးတော့ပျောက်တိုးစားလိုက်ရတယ်ကြောစားလိုက်ရတယ်ကိုကအရွက်ကြိုက်သမားဆိုတော့အမကူခေါကိုခါချင်းတွေပဲလားခါချင်းလည်းကစုံရကြတယ်ဖင်စုံရလာခုမယ်အမဒီလောက်ရပါတယ်ရှင်ကဲပြန်ကြမယ်ဘိုင်ဘိုင်